ဝိနည်းပညာတဲ့ဆိုတာမကြည်ညိုသေးသူတွေကြည်ညိုဖို့အတွက်ဆိုတာလေးပါတယ်မကြည်ညိုသေးသူတွေကြည်ညိုဖို့အတွက်ဆိုတာဘာပြောတာလဲဆိုတော့ဘာသာကြားတွေဘုဒ္ဓဘာသာဝင်မဟုတ်တဲ့ဘာသာကြားတွေကသာသနာကိုမကြည်ညိုအဲ့တော့ဝိနည်းတော်နဲ့အညီချစ်ချင်အားထုတ်နေတဲ့တန်ခါတော်တွေကိုဖူးလိုက်ရတဲ့အခါမှာစိတ်ထဲမှာအေးချမ်းသွားတယ်နော်ဝိနည်းတော်နဲ့အညီချစ်ချင်အားထုတ်တဲ့တန်ခါတော်တွေကိုမြင်ရတဲ့အခါမှာငြိမ်းချလိုက်တာငြိမ်းချလိုက်တာနော်အဲ့အဲ့တော့ဘာသာကြားတွေကဘုဒ္ဓသာသနာကြောင့်ငါးခန္ဓာနာမသိဘူးပဲအသွင်အားဖြင့်အမြင်အားဖြင့်ဝိနည်းတော်နဲ့အညီချစ်ချင်နေတဲ့တန်ခါတော်ကိုဖူးလိုက်ရတဲ့အခါမှာအေးချမ်းလိုက်တာကြည်ညိုစိတ်တွေဖြစ်လာတယ်အတမျိုးတော့အတမျိုးကတန်ခါတော်တွေကိုမဖူးဘူးရင်တော့ဒီဝိနည်းစည်းကမ်းကြီးရေးထားတဲ့စာအုပ်တွေကိုဖတ်ရရင်တရားရားကြီးတိုးလာတယ်တက္ကရာထဲမှာမတတ်တင်ထားတဲ့မိစ္ဆာဒိဋ္ဌိပုံတိုင်းတူဘုရားဘာသာမဟုတ်ဘူးနော်မိစ္ဆာဒိဋ္ဌိပုံတိုင်းကြီးကစာဖတ်ဝါဒနာပါတော့ယဟန်ရဲ့ဝိနည်းရေးထားတဲ့ပေစာတွေကိုဖတ်လေ့လာယဟန်ဝိနည်းတွေဖတ်တဲ့အခါမှာတရားရားကြီးဖြစ်ပြီးတော့တည်ညိုနေလာအော်ကြီးလဲရန်သားတော်ယဟန်တော်တွေဘုန်းကြီးတွေဟာဒီလိုကျင့်ကြတာပါလားဒီလိုနေရတာလားကြီးညိုစိတ်တွေတပွားပွားဖြစ်လာတာဘာသာကြားတော့ဘုရားမှာတော့ဟောဝိဇ္ဇာတိတိအဲ့ဒါကြောင့်မြတ်စွာဘုရားကလူတွေဝိနည်းမသိရဘူးလို့မပြောလူတွေဝိနည်းသိလေလေသာသနာတော်ကိုပို့ပြီးတော့ကြီးညိုလေလေပဲဒီနေ့ခေတ်ကလူတွေဝိနည်းမသိသေးတဲ့အကြီးညိုပြတ်သွားမှာစုတယ်ဒီလိုပြောကြတယ်နော်လူတွေကြည့်ဖြစ်ပါဆိုတော့ဝိနည်းမသိစရအဲ့ဒါပါတယ်တဲ့ဥစ္စာတို့လေဒီဆရာကြီးတို့ဒီအရာတွေကညောင်တော့မျိုးကရွှေရင်ကတိုက်ပထမဆရာဆရာကြီးတို့မိန့်နေစီဘာပြောလဲဆိုတော့လေဒီဆရာကြီးကဘာပြောတယ်လဲဆိုတော့လူတွေဝိနည်းတွေတည်ပြီးဝိနည်းတွေတက်ပြီးတော့ယဟန်တွေကိုထောက်ပြကြရင်ပြောပြကြရင်သာသနာကောင်းဖို့ပဲရှိတယ်နော်ဒါလေဒီဆရာကြီးပြောတာနော်စာဖတ်ဝါဒနာပါတဲ့ဓမ္မတွေဖတ်ချင်တယ်အဲ့လေဒီဆရာကြီးရေးတဲ့ဓမ္မဒီပနီဂျန်နဲ့မှဖတ်နိုင်ပါတယ်ဒီကြောင့်ရအောင်တော့ဓမ္မဒီပနီဂျန်နဲ့မှဆရာကြီးတည်တည်ရှိရှိမိတ်တာလူပုဂ္ဂိုလ်တွေကဝိနည်းတွေတည်ဝိနည်းတွေတက်ပြီးတော့ဘုန်းကြီးတွေကိုထောက်ပြပြောဆိုနေကြမယ်ဆိုရင်တော့တဲ့သာသနာတော်ကြီးကောင်းဖို့ပဲရှိတယ်ဒီလိုမျိုးပြောတာနော်ဒါလေဒီဆရာကြီးပြောတာဒါကြောင့်လူတွေဝိနည်းတည်တည်တယ်ဒါတော့ရှင်ကတိုက်ကပထမဆန်းကျောင်းဆရာကြီးကလည်းဗာမိတ်လဲဆိုတော့လူတွေဝိနည်းမသိရင်ဝိနည်းမတက်ရင်ဘုန်းကြီးတွေမကောင်းတာတွေလုပ်ကြမှာပေါ့ငါတို့ကလူတွေမသိပါဘူးဆိုပြီးတော့မကောင်းတာတွေလုပ်ကြမယ်တားတဲ့လူမရှိဘူးထုံပြတဲ့လူမရှိဘူးလွတ်လွတ်လပ်လပ်တရားဝင်တဖြည်းဖြည်းဖြည်းနဲ့ပို့ပို့ကဲတာပါလေဝိနည်းမရှိရင်အမားတွေကိုတရားဝင်လူကျူးတာတွေဖြစ်လာမယ်ဦးဇင်းတို့ကြည့်ရတဲ့ဒီမှာလည်းဟိုပဲကြည့်ဘိုးအရင်တုန်းကဆိုလို့ရှိရင်ဘုန်းကြီးတွေဝတ္ထုတွေကံပြောကြတယ်ပြောကြတယ်ဘုန်းကြီးဖြစ်ပြီးတော့ပတ်စံခံရလားလူတွေဖြစ်တင်ကြတယ်ဟုတ်ကဲ့တို့ညသာစားမယ်ဆိုလို့ရှိရင်လည်းလူတွေဝိုင်းပြောကြတယ်ဘုန်းကြီးညသာစားလို့ဆိုပြီးဝိုင်းပြောကြတယ်ဝိုင်းပြောတော့လူတွေဘုန်းကြီးတွေကပတ်စံလူမခံရဲလူတွေချင်းမှညသာမစားရဲတာသနာကတော့ပတ်တယ်နော်အဲ့ခါကျတော့ဘာလို့ပြောလူတွေအပြောခံရမှာကိုကြောက်တဲ့စိတ်လူတွေအကြည်ညိုပြတ်သွားမှာကိုစိုးရိမ်တဲ့စိတ်ကြောင့်ဝိနည်းတော်ကိုချိုးဖောက်ခြင်းတော့မချိုးဖောက်ဖြစ်ဘူးနော်လူတွေအပြောလူတွေစီမှာပြောခံရမှာဆိုအကဲရခံရမှာဆိုအကြည်ညိုပြတ်သွားမှာဆိုအလုံးပြန်နေရက်သွားမှာဆိုဝိနည်းတော်ကိုမချိုးဖောက်ရင်ဟောဒီဘက်ခင်ကြတော့ဘသူပြောလဲဘသူမှပြောကိုယ်တိုင်လူတွေကိုယ်တိုင်ကအပြည့်အမြောက်ဘုန်းကြီးကိုပတ်စံလေးကတ်တယ်ဘုသူပြပြောတယ်မပြောအဲ့တော့ဘုန်းကြီးတွေတရားဝင်ခိုင်းလာတယ်ဒီနေ့ငွေမလူရဘူးဆိုတာကိုသိရပြီတော့တော်တော်ရှားသွားပြီဒီတော့မှဖြစ်လဲတောင်ပြောင်တင်းတင်းတရားဝင်ကိုငွေလူခံတယ်ဘုရားကိုယ်တိုင်ကပဲငွေလူခံလို့ရတယ်လို့ပြောအလူခံတိုင်းခက်တယ်လို့ပြောဖြစ်ကုန်တာလေဒါမှကြောက်တယ်သူပြောကြတော့လို့ဒီဒါလက်တွေပဲတော့အပြစ်မပြောရင်တရားဝင်လုပ်ကြလိမ့်မယ်အပြစ်ပြောရင်တော့တရားဝင်လုပ်မှာမဟုတ်ဘူးကိုယ်ရမှာလို့ရှင်လုပ်လိမ့်မယ်တရားဝင်လုပ်မှာမဟုတ်ဘူးပညာသာသနာကိစ္စနဲ့ဒီတိုင်းဘိုးအရင်တော့ကတော့ဒကာဓမ္မတွေကအပြစ်ပြောတယ်ညသာစားလို့ရှိရင်ဘုန်းကြီးမစားရဲဘူးတချို့စားရင်တော့ဘုန်းကြောင့်ဘိုးကလူတွေမမြင်အောင်ကိုးစားတာလည်းရှိအောင်ရှိတယ်ဟောဒီနေ့ခေတ်ကျတော့အပြစ်ပြောကြတယ်လားဆိုတော့မပြောဘူး
ပြောတော့တရားဝင်စားတယ်ပေါ့အဝေးကြီးလမ်းမကြီးတွေမှာရန်ကုန်မင်းတွေလမ်းကြီးဆိုင်တွေမှာဘုန်းကြီးတွေတရားဝင်ထိုင်စားနေကြတာပဲညပဲကြည့်တယ်လူတွေကြားထဲမှာတော့မေးလမ်းမှာလည်းလူတွေညားကြီးပဲတရားဝင်ခုံမှာထိုင်စားတယ်ပါစားတယ်ဘုသူပြောတယ်ဘယ်သူမှမပြောဘာဖြစ်လို့ဘုန်းကြီးတွေကဒီလောက်ကြီးတောင်တင်းတင်းလုပ်ရဲတာလဲလို့မေးတယ်ပြောမှမလို့မရှိတော့ထောက်ပြမှလည်းမရှိတော့နမူနာပြောတာပေါ့ဒီလိုဒီနဲ့ကဲလာတာကြည့်လိုက်ဒီလိုနဲ့ကဲလာတော့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဒါမျိုးဖြစ်တယ်မျိုးထွက်လာပုံကြီးတယ်။ထောက်ကြမလို့မရှိဘူးပြောမှလည်းမရှိဘူး။ခိုင်းတယ်မှာမျိုးသမီးလည်းလျောက်တက်နေတာလေ။မျိုးသမီးလက်ကိုကင်ပြီးတော့လမ်းသွားနေတာလေ။ဘုန်းကြီးကရှိတာဆံကယ်ပေါင်းတယ်။နောက်ကမျိုးသမီးကိုတင်သွားတဲ့ကိစ္စတွေလူတွေမထောက်ပြအောင်မပြောပြအောင်။တပြေးတပြေးနဲ့ကဲလာတာပြပြတာတော့လည်းဒါဦးဇင်းတို့သာသနာတော်ကိုပြုပြင်ခြင်းလေဆိုရင်နံပါတ်1ဝင်းလေးတည်အောင်လုပ်ပါမယ်။ပြင်းရင်ထောက်ပြရမယ်ပြုပြင်ရမယ်ပြောပြရမယ်အဲ့တော့လူတွေပါဇက်တွေမိတ်နေကြရင်နော်ဒါဆက်ကြောင်းဆရာကြီးပြောတာတော့လူတွေမကောင်းမှုတွေခုံကြီးတွေမကောင်းမှုလုပ်နေတာကိုမထောက်ပြကြဘူးဆိုလို့ရှိရင်တောင်းတောင်းတင်းတင်းတရားဝင်လောက်လာကြလိမ့်မယ်တဲ့ဒီနေ့လုပ်နေကြရတာပဲလေဒီတဲ့ဆိုးလာမှုပဲရှိတယ်တော့မပြောကြဘူးဆိုရင်မကောင်းမှုတွေကိုတရားဝင်ပေါ်ပေါ်ထင်ထင်လောက်လာကြလိမ့်မယ်နော်အခုတချို့ကြားတယ်ဤရာတို့အရက်တို့ခုံကြီးတွေတောက်တယ်ကြားတယ်တရားဝင်ဘုံတွေခိုးတောင်းနေကြတာဒါကိုတရားဓမ္မတွေကသိရတဲ့နဲ့မထောက်ပြဘူးဆိုလို့ရှိရင်တော့ပေါ်တင်ဖြစ်လာလိမ့်မယ်ပေါ်တင်တောက်လာကြလိမ့်မယ်နော်တဖြည်းဖြည်းဖြည်းနဲ့ဆိုးလာမှာအဲကြောင့်ဦးဇင်းတို့1560ကျော်လာခဲ့ပြီဖြစ်တဲ့ဟောဒီသာသနာတော်ကြီးကိုအများကြီးဦးဇင်းတို့ပြုကျင့်ဖို့လိုအပ်လာပြီဒီအတွက်ဦးဇင်းပြောပါတယ်သာသနာပြုရှင်ဝီလီတဲ့လို့